ကျမလာမှုကြပါစားခင်ဗျာနိုဝင်ဘာလ3ရက်နေ့လည်ခင်း3နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝေယံပါကြောက်တမ်းမြို့နယ်မှာရှိတဲ့တကြီးအိမ်အပန်းဖြစ်ဥယျာဉ်ဝင်ပေါက်မှာပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်စကိုင်းတိုင်းထဲမှာတော့ငင်းညာရဲ့အတွက်တိုက်ပွဲရှိရမယ်ဆိုတဲ့ကြွေးကြော်တန်နေနဲ့ပူပေါင်းတပိတ်စစ်ကြောင်းကခြိတက်ဆန္ဒပြကြပါတယ်ကလေးမြို့နယ်ကကြေးရွာ300ကိုစစ်တပ်ကဝင်ရောက်မှွေနှောက်နေပါတယ်ဒီသတင်းတွေနဲ့ဒီကနေ့နေ့လယ်ပိုင်း3နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါခင်ဗျာပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ရန်ကုန်တိုင်းကြောက်တန်းမြို့နယ်စင်မကော်ကျေးရွာမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေလုံခြုံရေးယူထားတဲ့တကြီးအိမ်အပန်းဖြစ်ဥယျာဉ်ဝင်ပေါက်မှာနိုဝင်ဘာလ2ရက်နေ့ညနေ 6:56 မိနစ်လောက်ကပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပါတယ်။အဲဒီနေရာမှာစစ်တပ်ကအင်အား50ဝန်းကျင်နဲ့တပ်ဆွဲထားတယ်လို့လည်းပေါက်ကွဲမှုကိုလုံဆောင်ခဲ့တဲ့ဒေသအခြေစိုက်ကြောက်တန်း PDF အဖွဲ့ထံကသိရပါတယ်။လူကိုယ်တော့မထိဘူး။တကြီးအိမ်မှာတက်စိတ်နှစ်စိတ်စာလောက်ရှိတော့လုံရကျက်သွားလို့ပါ။တက်စိတ်တစ်စိတ်ကို25-30ရှိတယ်သူတို့တကြီးအိမ်ဆိုတဲ့အပန်းဖြစ်ဥယျာဉ်မှာနားခိုခိုင်းပြီးတော့လှုပ်ရှားနေတာပါလို့ကြောက်တန်း PDF အဖွဲ့ဝင်တူကပြောပါတယ်။တကြီးအိမ်အပန်းဖြစ်ဥယျာဉ်ပိုင်ရှင်ဦးအောင်မြင့်ဆိုသူကတော့ဦးသိန်းစိန်ဆိုရလက်ထက်မှာဗိုလ်ချုပ်ရာထူးကနေစိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနဝန်ကြီးအဖြစ်ပြောင်းလဲတာဝန်ထမ်းဆောင်ခဲ့တဲ့သူလည်းဖြစ်ပါတယ်။ဒါ့ပြင်ပြည်ဦးလွင်မြို့မှာရှိတဲ့စစ်တပ်ကတော့ကျောင်းအုပ်ဟောင်းလဲဖြစ်ကြောင်းဒေသခံတွေထံကသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းဒေသကြီးစလင်းကြီးမြို့နယ်လဘရောင်းတောင်ဒေသပင်မဆန္ဒပြတပိတ်နဲ့မုံရွာကျောင်းသားတမကတပိတ်စစ်ကြောင်းတို့ပူးပေါင်းပြီးငញ្ញံရဲ့အတွက်တိုက်ပွဲရှိရမယ်ဆိုတဲ့ကြွေးကြော်ခြိတက်ပြီးတော့ဒီကနေ့နိုဝင်ဘာလ3ရက်မှာဆရာနာရှင်ပြုတ်ကြရေးခြိတက်ဆန္ဒပြခဲ့ကြပါတယ်ဒီရုပ်သက်ဖိုင်ကိုလည်းကျွန်တော်တို့ကြည့်ရှုကြရအောင်ပသတင်းပုတ်အနေနဲ့ရွာသားတွေထွက်ပြေးတင်းရှောင်နေရတဲ့နှချောင်းနှမြောင်းချောင်းကွာကျေးရွာတွေအတွင်းကိုအကြမ်းဖက်စစ်ကောင်စီတပ်တွေဝင်ရောက်စီးနှင်းပြီးတော့နေအိမ်တွေကိုဖောက်ထွင်းပြီးတံမိုးရှိတဲ့ပစ္စည်းတွေခိုးယူသွားကြကြောင်းဒေသခံတွေထံကသိရပါတယ်။နှမြောင်းရွာကဥကြီးစီဆိုင်ကစီတွေခိုးထားတဲ့အိမ်ထဲဝင်ဖောက်ပြီးဆိုလာဘက်ထရီအိုးတွေအပေါ်ဆက်အောက်ဆက်တွေခိုးထားတဲ့စီကံနားမှာလက်နက်ကြီးတွေကျထားတဲ့ပြီးတော့စစ်သားတွေနှချောင်းရွာဘက်မှာရှိနေတယ်လို့ဒေသခံတူကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောပါတယ်။စကိုင်းတိုင်းကလေးမြို့တောင်ဘက်15မိုင်လောက်အကွာမှာရှိတဲ့နှချောင်းနှမြောင်းနဲ့ချောင်းကွာရွာတွေအတွင်းကိုအကြမ်းဖက်စစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်နေပြီးတော့ရွာတွေအတွင်းမှာလက်နက်ကြီးတွေကြားရောက်ပေါက်ကွဲမှုတွေလည်းရှိနေပါတယ်။နှချောင်းနှမြောင်းချောင်းကွာကျေးရွာတွေကတော့ကလေးမျိုးတောင်ဘက်15မိုင်အကွာကလေးကံကောကားလမ်းပေါ်မှာရှိပြီးတော့အဲ့ဒီရွာ3ရွာမှာအင်ချေ4000ခန့်ရှိကြောင်းသိရပါတယ်။နိုင်ငံတကာသတင်းတွေဘက်မှာတော့ရုရှားနိုင်ငံရဲ့ drone လက်နက်တိုက်ကိုရှေ့ဆက်ဖွံ့ဖြိုးတိုးတက်ရေးမှာအထူးသဖြင့်လူလုံအသိဉာဏ် AI နည်းပညာကနေဖော်ဆောင်သွားဖို့သမ္မတဗလာဒီမာပူတင်ကအင်္ဂါနေ့မှာကာကွယ်ရေးအကြီးအကဲတွေကိုပြောပါတယ်စစ်တပ်မှာဖယ်ရှားရှင်းလင်းပစ်ခတ်ရတဲ့ drone ပေါင်း 2,000 ကျော်ထပ်မင်းရှိထားကြောင်းကာကွယ်ရေးအကြီးအကဲတာဝန်ရှိသူတွေနဲ့တွေ့ဆုံရမှာပူတင်ကပြောပါတယ် drone တွေတိစောက်ထုတ်လို့ရေးမှပို့ပြီးတော့လုံခြုံဆောင်ရွက်သွားကြရမှာဖြစ်တယ်အဓိကကတော့လူလုံအသိဉာဏ်နဲ့နောက်ဆုံးပေါ်သိပ္ပံနည်းပညာတွေကိုအသုံးချသွားရမယ်လို့ပူတင်ကပြောကြားကြောင်း Kremlin ကထုတ်ပြန်ထားပါတယ်မကြသေးတဲ့ပြိပက္ခတွေမှာ drone တွေကထိရောက်တဲ့စွမ်းဆောင်ရည်ကိုပြသနိုင်ခဲ့ကြောင်းရုရှားဟာဆီးရီးယားမှာအကြမ်းဖက် drone တိုက်ခိုက်မှုတွေအပါအဝင် drone တွေသုံးတဲ့တိုက်ခိုက်မှုတွေကိုရင်ဆိုင်ခဲ့ရဖို့ပြီးဖြစ်ကြောင်းပူတင်ကဆိုပါတယ်ဒီလိုတိုက်ခိုက်မှုတွေကိုဘယ်လိုတံပြန်ရမယ်ဆိုတာကျွန်တော်တို့တွေ့ကြုံရထားပါပြီဒါကိုထိထိရောက်ရောက်ဖြစ်အောင်လုပ်ကင်သွားကြရမယ်လို့သူကပြောဆိုပါတယ် drone နည်းပညာဖွံ့ဖြိုးရေးဟာပူတင်ရဲ့လက်ထက်မှာအဓိကထားပြီးတော့တွန်းတင်ဆောင်ရွက်တဲ့လက်နက်ဖွံ့ဖြိုးရေးတစ်ရပ်ပဲဖြစ်ပါတယ်ပူတင်ဟာသူ့အုပ်ချုပ်ခဲ့တဲ့ဆက်စုနှစ်နှစ်စုမှာစစ်စွမ်းရည်တုံးမြင့်ရေကိုအခြေခံအုတ်မြစ်ချထားတာပဲဖြစ်ပါတယ် The Checkmate လို့နာမည်ပေးထားတဲ့ကိုပြောက်တိုက်လေရင်နောက်ဆုံးမျိုးဆက်ကိုဒီနေ့အစောပိုင်းမှာမိတ်ဆက်ပြသခဲ့ပြီးဒီတိုက်လေရင်ဟာဒရုန်းတွေကိုပါတင်ဆောင်ပြန်တန်းဆင်လွတ်နိုင်တာလည်းဖြစ်ပါတယ်ရုရှားဟာအတန်းထက်မြန်တဲ့ဒုံးကျည်တွေတိစောက်ရင်းမှာလည်းရှေ့ကဥဆောင်နေပါတယ်ဒီဒုံးကျည်တွေဟာအတန်းထက်၅ဆမြန်ပြီးအနိုင်ပြန်တန်းနိုင်တာကြောင့်ခြေရာကောက်ကြားဖြတ်နိုင်ဖို့ခက်ခဲတဲ့ဒရုန်းတွေလည်းဖြစ်ပါတယ်နိုဝင်ဘာလ3ရက်နေ့လည်ခင်း3နာရီထိနောက်ဆုံးရရှိခဲ့တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တော့ပါမင်းစီမကိုစောင့်မျှော်ကြည့်ရှုနားဆင်ကြတဲ့ပရိသတ်အပေါင်းနဲ့
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲဖ